2020ထွေထွေရွေးကောက်ပွဲအတွက် message စီအောင်လှုပ်ဆောင်လာတဲ့ကိုနိုင်ငံပါတီတွေကလှုပ်ဆောင်လာနေကြပါပြီ။ရွေးကောက်ပွဲဝင်မဲ့ကိုယ်စားလှယ်လောင်းတွေဟာစက်တင်ဘာလ10ရက်နေ့ကစတင်ပြီးသူတို့ရဲ့ message စီအောင်လုပ်ငန်းစဉ်တွေကိုစတင်ဆောင်ရွက်ခဲ့ကြတာပါ။အခုဆိုရင်မြန်မာနိုင်ငံကနေရာတော်တော်များများမှာကိုယ်စားလှယ်တွေရဲ့စီအောင် message ဆိုင်ဘုတ်တွေကိုတွေ့မြင်နေရပါတယ်။အဲ့ဒီလိုကိုယ်စားလှယ်လောင်းတွေရဲ့ message စီအောင်စတင်လို့တစ်ပတ်လောက်ကြာပါပဲ။ချင်းရခိုင်ရန်ကုန်နေပြီးတော့မန္တလေးမော်တေစာကကိုယ်စားလှယ်လောင်းချို့ရဲ့ message စီအောင် V9 ဆိုင်ဘုတ်တွေဟာဖြန့်စည်းခံခဲ့ရတာတွေရှိခဲ့ပါတယ်။ထူးခြားတာကဖြည့်ဆည်းခံခဲ့ရတဲ့မဲဆွယ်ဆိုင်ဘုတ်တိုင်းလိုလိုဟာအာဏာရပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကဝင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေရဲ့ဆိုင်ဘုတ်တွေပဲဖြစ်နေပါဗျ။ပြည်ထောင်ချောင်းကိုင်းနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးသန့်ထေးဝင်ရောက်ရှင်ပြိုင်မဲ့နေပြည်တော်ဇယတိတိမြို့နယ်တွင်က NLD COE ပိုစတာဆိုင်ဘုတ်တစ်ခုဟာစက်တင်ဘာလ17ရက်နေ့ကဖြည့်ဆည်းခံခဲ့ရပါတယ်။ဆိုင်ဘုတ်ဖြည့်ဆည်းခံခဲ့ရတဲ့ကျိုးပင်ရွာဟာဇယတိတိမြို့နယ်အတွင်းမှာရှိပြီးအဲ့ဒီမဲဆန္ဒနယ်ဟာ2010နဲ့2015မှာပြည်ခိုင်ရေးပါတီကအနိုင်ရထားကတပ်မတော်မိသားစုဝင်တွေအများဆုံးရှိတဲ့မြို့နယ်လည်းဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး NLD လွှတ်တော်ကိုယ်စားလှယ်လောင်းကအခုလိုပြောပါတယ်။နေရာကတော့ပြတောက်စုကျုံမင်းကြီးပါပေါ့နော်။အဲ့ဒီမှာအခုဆိုင်းဘုတ်ကပုံထဲမှာပါတဲ့အတိုင်းပဲသူကဒါထက်ထက်နဲ့ပါပဲပြတော့မှာမောင်းအဲ့မှာချက်ထားတာတွေ့တယ်။သူကတော့ကျွန်တော်တို့ကဥရိပောင်းတယ်ကနေပြီးတော့ကျွန်တော်တို့ကတရားတရားဆက်မှာဒါရဲမရဲမှုပင်ပိုင်တယ်လေရဲပိုင်တယ်ရဲရေးပိုင်တယ်ဆိုတော့ကျွန်တော်တို့ကအခုပြင်ပြီးတော့ဆောင်ရွက်ဒါအပြင်မန္တလေးတိုင်းမဟာအောင်မြေမြို့နယ်စိမ့်မက်ရက်ကွက်မှာရှိတဲ့ဆိုင်းဘုတ်တစ်ခုနဲ့ပသိမ်ကြီးမြို့နယ်နန္နာမြောက်ကျေးရွာကဆိုင်းဘုတ်တစ်ခုလည်းဖြည့်ဆည်းခံခဲ့ရပါတယ်။မဟာအောင်မြေစိမ့်မက်ရက်ကွက်ကမစိုးရင်တိုက်တဲ့နာမှာစိုက်ထုတ်ထားတဲ့ပါတီစီအိုရင်းဆိုင်းဘုတ်ဟာစက်တင်ဘာလ13ရက်နေ့ကဖြည့်ဆည်းခံခဲ့ရပြီးအနာကတင်ကစားချောင်းဘေးကိုစွန့်ပစ်ထားတာဖြစ်ပါတယ်။ဖြည့်ဆည်းတဲ့ပုံကတော့သူကစိုးစိုးရွားရွားဖြည့်ဆည်းပြတာကဟိုကျွန်တော်တို့အဲတခြားဘေးဘုတ်တွေတို့သူကဘရီတာနဲ့ချစ်တဲ့အဆင်မဟုတ်ဘူး။သူကဘေးဘုတ်စိုက်ထားတဲ့ဟာကိုသူကဆွဲနှုတ်ပစ်တာ။အစွဲနှုတ်ပြီးတော့ကျွန်တော်အတန်ဖရိန်နဲ့လှုပ်ထားတာဟုတ်။နောက်ဆွဲနှုတ်ပြီးတော့ဘေးဘုံမှာရှိတဲ့ကျွန်တော်တို့ဒီနိုင်ကိုစုပ်ဖြဲပြီးတော့အဲ့ဒီကောင်ကိုကျွန်တော်တို့အဲ့တံပေးပေါ်ပြီးကျွန်တော်တို့ကတင်ကတာချောင်းပေးမှာထောင်ထားတာတော့အဲ့ချောင်းထဲကိုလွင့်ပစ်ထားတာပေါ့။အဲ့လိုမျိုးကျွန်တော်ဖြက်စီးခံရတာပေါ့အနေအထားတစ်ခုကဟုတ်။ပသိကြီးမြို့နယ်ကဖြက်စီးခံရတဲ့ NLD ဆိုင်ဘုတ်ဟာလူငယ်တွေကမူးပြီးလက်သန်းရတာကြောင့်ပျက်စီးတာဖြစ်တဲ့အတွက်ဒီဒီချိန်မှာအမှုဖွင့်မှာမဟုတ်ပဲထပ်ပြီးကျွန်းလုံးမှာသာအမှုဖွင့်သွားမယ်လို့ NLD ပါတီရဲ့ရည်ကြီးအတွင်းရင်းမှုကဆိုပါတယ်။ဒီတစ်ခါမသိတဲ့ဘူပေါ့သူတို့မသိနားမလဲတဲ့ဟာလေကလေးတွေမသိလို့ဆုံးပြသွားတော့သူကတော့ခွင့်လို့လိုက်တယ်။နောက်တစ်ခါဆိုရင်တော့သူကအရေးကြီးမှာသူကအဲ့ဒါမျိုးတော့လက်သိမခံတော့ဒီရည်ကြီးဥပဒေကိုလည်းအကြောင်းကြားထားတယ်။အကြောင်းကြားထားတယ်သူတို့နောက်တစ်ခါဒီတစ်ခါဆိုရင်တော့သူတို့ခွင့်လို့ပြန်နောက်တစ်ခါဆိုရင်တော့ဘယ်သူပဲဆိုလို့ဒီရွာသားပဲလူကြီးပဲလုံးလုံးလူငယ်ပဲလုံးလုံးကိုယ်တို့ဖွင့်လို့နိုင်မဲ့အင်အားတော့ကိုတို့ပါတီကမရှိတော့ဘူးကိုတို့အကြောင်းကြားထားချင်းပြည်နယ်ဟာခါမြို့ကစိုက်မှုတစ်ခုရန်ကုန်တိုင်းကိုကိုကျွန်းမြို့နယ်မှာစိုက်ထူထားတဲ့စိုက်မှု6ခုထဲက4ခုမုံပြည်နယ်ပေါင်မြို့နယ်ကစိုက်မှုနဲ့ရခိုင်ပြည်နယ်တောင်ပိုင်းမအီမြို့ကစိုက်မှုစားတာတွေလည်းဖျက်ဆီးခံခဲ့ရပါတယ်ချင်းပြည်နယ်ဟာခါမြို့မှာစိုက်ထူထားတဲ့စိုက်မှုကိုစိုက်ထူတဲ့ညမှာပဲဖျက်ဆီးသွားတာဖြစ်တယ်လို့ချင်းပြည်နယ်မဲဆန္ဒနယ်အမှတ်7မြို့သားလွှတ်တော်ကိုယ်စားလှယ်နေရာကဝန်ပြိုင်မဲ့ဒေါက်တာအေးအေးငုံကပြောပါတယ်ဟာကမြို့နယ်မှာ NLD ဆိုင်းဘုတ်အကြီး9ခုနဲ့အသေး9ခုထောက်ထားတာဖြစ်ပြီးအခုဖြည့်ဆည်းခံခဲ့ရတဲ့ဆိုင်းဘုတ်ဟာဟာကမြို့ရဲ့လူအသွားလာအစီကားဆုံးနေရာမှာရှိတယ်လို့သူကဆိုပါတယ်။ဆိုင်းဘုတ်ထောင်တယ်လေ။ထောင်တဲ့နေ့ညမှာပဲအဲ့မှာအဖြက်ခံရတာဖြက်ခံရတယ်ဆိုတာကကိုယ်စလဲတွေရဲ့ပုံတွေကိုလေအဲ့လိုဟိုမျက်နှာတွေချစ်တာတို့ဟိုအဲ့လိုမျိုးလေးတွေ9ယောက်စလုံးပေါ့နော်။အဲ့အဲ့လိုလေးတွေနောက်တချို့ကဒီ11နားလောက်မှာအဲ့လိုဟောပေါ့ဟိုဘာလဲဓာတ်နဲ့အဲ့လိုခွာထားတာဒီအဲ့အဲ့လိုတွေလုတ်တယ်ဆယ်ရက်နေမှာဖွင့်တာထင်တယ်ဟုတ်တယ်ဖွင့်ပြီးတော့အဲ့ဒီညမှာပဲလုတ်တာမုံပြင်းနဲ့ပေါင်မြုံနဲ့ NLD လွတ်တော်ကိုယ်စားလှယ်လောင်းမိကွန်ချန်းကထမ်းမင်ကြောင့်ကြီးပါမှာရှိတဲ့သူ့ရဲ့မဲဆွဲစီအောင်ဆိုင်းဖို့ဖြည့်ဆည်းခံခဲ့ရတာဟာ NLD ပါတီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ကိုမလိုလားတဲ့အုပ်စုကလုတ်တာဖြစ်တယ်လို့ပြောပါတယ်ဒီအနာရှင်စနစ်ကိုတော့ဟိုကျွန်တော်ဆောက်ခံပြီးတော့ဟိုတဘောပြန်နေတဲ့အစုအဖွဲ့ကသူကတော့ကျင်းပြန်တော့ပါတော့။ဒါကတော့အပြောင်းလဲကိုမဖြစ်ချင်ဘူးဆိုတဲ့ပုံစံမျိုးကိုပြရမယ်ဒီလိုပေါ့နော်။ဒီကျင်းပြန်ရှင်ရည်သေးတယ်ဆိုတော့ကျွန်တော်တို့ဒီလိုလိုဒီဟာကပုံစံဖြစ်တာကတော့သူတို့ပုံပြီးတော့သဘောပေါက်လာနိုင်တယ်သူတို့လည်းလုပ်ရတယ်ပေါ့နော်။ဟုတ်ဆိုင်မုတ်ဖြည့်ဆည်းခံရတာတွေရက်ဆက်ဖြစ်နေပေမဲ့ဒီလိုဖြည့်ဆည်းတဲ့သူတွေကိုနေပြည်တော်ဇယတိတိမြို့နယ်နဲ့ပသိမ်ကြီးမြို့နယ်ကလွှဲပြီးကျန်တဲ့သက်ဆိုင်ရာနေမြေကျေးစခန်းတွေကဖမ်းဆီးအရေးယူနိုင်တာတော့မရှိသေးပါဘူး။ NLD ပါတီဘ ਹੁ ပညာရေးကော်မတီတွင်ရမှုမုံရောင်အောင်ရှင်ကတော့ဒီလိုဆိုင်မုတ်တွေကိုဖြည့်ဆည်းလေးလေးပြည်သူလူထုက NLD ဘက်ကိုပို့ပြီးထောက်ခံလေးလေးပဲလို့မြန်မာနောက်ကိုပြောပါတယ်။ရွေးကောက်ပွဲဆိုတာကတော့အားလုံးသိတဲ့အတိုင်းပဲဟိုအပြိုင်ဆိုင်အနိုင်ယူကြတာလေအနိုင်လူကြတဲ့ပွဲပဲ။အနိုင်လူတဲ့အခါမှာတရားမြတ်တာမှုရှိရှိနဲ့အနိုင်ယူဖို့တော့အရေးကြီးတယ်အခုကတော့အဲ့လိုမဟုတ်ဘူးတ
ียมาดามุสุราได้บ่เลยพี่ลูกพี่สิลูกพี่รอลูกเดียวที่เดินพี่ของลูกพี่รอลูกลูกเดียวพี่สมมุติไม่ชีรอบุสุราปงสามีพี่ของลูกพี่รอมาดีลูกเช่นชอบพี่รออันนั้นอยู่เช่นนี้ผมอยู่ลูกเห็นเราทำมาเก่าเนี่ยยังไงยี่ยาวเลยมาเก่าเนี่ยลาลาพี่เด็กแล้วเบื่อจริงแล้วรอจู่พี่สิได้ลูกเดียวน้ำเลยอะไรกูรู้สิเอานาบางเลยสรดิโลไซบูดิโอพิจิไลลูเอเนรีช่วงวันไหนมาล่ะดิโลเทนี่เราเอานาดูด้วยอ่ะมาดิโลเล่เล่บิดูรู้ว่าเอเนรีกูบอกวิโรดิทักคำบุปมีอะไรเลยเว้ยสุราโอดูทีบุลูเมเนื่องมาจากเช่นนี้ว่าจะมาเมทุเรียกเอาไปกูเลสิอานายาปาริเพเดเอเนรีปาริฮาท่านนั่งเล่าได้หนาเนี่ยกูจะเล่าแต่ท่านตียาต้องจะตียาคนใจต้องมาเลยพี่บาร์เลยครับเนี่ย